ကျေးဇူးတင်နေအားလုံးပြန်ထိုင်လို့ရပါပြီ။ဟာလေလုယာ။ကျွန်မအရင်ပဲဝမ်းသာပါတယ်လို့ဒီကနေ့ပေါ့နော်။ရန်ကုန်အသင်းတော်မှာစနေနေ့မှာကျွန်တော်တို့တရားမဟောခဲ့ပါဘူး။တခါမှတရားမဟောခဲ့ပါဘူး။မြန်အင်္ဂလိပ်လိုပြောလိုက်အောင်မယ်။ This is my first time. I am so exercised. အတားပြောတာ I am so excited. တကယ်ချင်းညအဲ့လိုဟာတာပြောနေကြမလို့ဆိုတော့တော်တော်လေးစိတ်လို့ရှားပါတယ်လို့ဆိုတော့ဆရာကလည်းကျွန်မကိုခိုင်းရဲတယ်ဆိုတော့ကျွန်မလည်းပြောရရမှာပေါ့နော်ဟာလေလုယာကျွန်မအကြာကြီးတော့မပြောတော့ပါဘူးလို့ဆိုတော့ဒီမြန်မာချင်းကမြန်မာချင်းကအိမ်ငိုက်တဲ့အချိန်နဲ့ခုနဆန်ဒီရလည်းပြောနေတယ်ဦးညာတရားဟောတဲ့အချိန်မှာလူတွေအိမ်ငိုက်ကုန်ဘလို့လို့မလဲတဲ့ဆိုတော့အိမ်မငိုက်ကြပါနဲ့လို့တောင်းပန်ခြင်းနဲ့အာလုံးနာထောင်ပေးကြပါလို့ဟာလေလုယာကျမတို့ကိုးကွယ်တဲ့ဘုရားရှင်ဟာကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်ဟာလေလုယာဟာလေလုယာကျမဒီနေရာမှာတက်တက်လက်ခံခြင်းနဲ့တက်တက်ခံရင်းနဲ့လည်းကျမခွန်အားရတဲ့အရာပေါ့နော်နည်းနည်းလေးဝင်ငှခြင်းနဲ့ဆရာရှင်မှာလည်းကျမပြောထားတယ်ဆရာကျမเอไซโฮมเนาะพี่รู้ชินเสียบีไซเซปีเนาะสออ่าจัวนิ่งเนี่ยติเตคันชินเนี่ยจัวยางกุญุมาอหมู่รอส่องผู้เสียขอได้เฉิงตัวก็ไม่มิดอกเมรไม่ทินมุเสียอหมู่รอส่องผู้ขอได้คามาจัวอยากสู้ตองเนี่ยอหมู่รอส่องเนี่ยสร้าอหมู่รอส่องเนี่ยเสียเสียมาริจัวจี้ได้อาคามาတရားလေးဟောတတ်တယ်တခြင်းလေးဥဆောင်တတ်တယ်အကုန်လုတ်တတ်တယ်ဗောနော်ကျွန်မကြတော့ဘာမှမလုတ်တတ်ဘူးရန်ကုန်ရောက်ခါစားဆိုတော့မြန်မာလူလည်းမပြောတတ်ဘူးရန်ကုန်မှာမို့တော့ဆောင်းမယ်ဆိုရင်မြန်မာလူမပြောတတ်လို့လည်းမဖြစ်ဘူးလေနော်ဆိုတော့စကားလည်းမတတ်ဘူးတခြင်းလေးမတော်ဘူးတရားလည်းမဟောတတ်ဘူးဆိုတော့ကိုကိုကအားငယ်တယ်အဲ့နဲ့ဖျောက်ဆူတောင်းတယ်ကိုရောကျွန်မကိုကိုရောရမို့တော့တတ်တကယ်ခေါ်သလားမခေါ်ဘူးလားဆိုတော့တည်ခြင်းနဲ့လို့ကျွန်မကိုဖွင့်ပြပါတော့ကျွန်မတကယ်ဆူတောင်းခဲ့တယ်ဆူတောင်းတဲ့အခါမှာကျွန်မညအိတ်မဲထဲမှာဈာပိတာလည်းရှိမှာပါလူငယ်ချင်းမှာလည်းကျွန်မတက်တက်ခံတယ်ဆိုတော့ကျွန်မဆူတောင်းတဲ့အချိန်အာကျွန်မညအိတ်မဲအိတ်မဲထဲမှာရာဇဝင်ချုပ်ပေါ့နော်ရာဇဝင်ချုပ်ဒီစံစာထဲကရာဇဝင်ချုပ်အဲ့လိုပဲဟိုကျွန်မအိတ်မဲမဲခဲ့တယ်အဲ့နဲ့ကျွန်မအိတ်နိုးတဲ့အခါမှာရာဇဝင်ချုပ်ထဲကိုကျွန်မဖတ်တယ်ဖတ်တဲ့အခါမှာဘာဒီဓမ္မရာဇဝင်ထဲနော်ပြင်ရာဇဝင်ထုတ်ပထမဆောင်ဒုတိယဆောင်အဲ့ကျမ်းပိုက်ဒီကျွန်မဖတ်တဲ့အခါမှာဒါဝိသဲတော်မှာနော်ဘုရားခေါ်ခြင်းရလဲမတူကြအောင်နော်တယောက်နဲ့တယောက်ဆိုတော့ဒါဝိရဲ့သဲတော်မှာဘုရားသခင်ကိုချီးမွမ်းဖို့အလက်အတိုင်းချီးမွမ်းဖို့ရွေးထားတဲ့အကြောင်းခံထားတဲ့အကြောင်းကိုကျွန်မဖတ်တဲ့အခါမှာဘုရားသခင်ကဒီနေရာမှာကျွန်မကိုထားတယ်ဆိုတာကျွန်မအထဲမှာဟိုဝိညာဉ်တော်ကဖွင့်ပြတာဖြစ်တယ်ဆိုတော့ကျွန်မတချင်းဆိုဘယ်အဖွဲတဲမှာဘုရားသခင်ခေါ်ရဲဆိုရင်ကျွန်မတချင်းလည်းမဆိုတတ်ဘူးအတန်လည်းမကောင်းဘူးလို့ကိုကိုကအားငယ်လိုက်သေးတယ်အဲ့နဲ့ဘုရားကိုကိုရောတမီးကဘာမှမလုပ်တတ်ဘူးအတန်လည်းမကောင်းဘူးလို့ဘုရားပြောရတဲ့အခါမှာကျွန်မရဲ့စိတ်ထဲမှာဘလို့ဘုရားသခင်ကစကားပြောလဲဆိုတော့ငါဒီတင့်ရဲ့တော်ချင်းတတ်ချင်းတင့်ရဲ့ပညာအရေးချင်းတဲမှာငါရဲ့နိုင်ငံတော်မတည်ထောင်ဘူးဟာလေလုယာငါရဲ့တကူတော်အားဖြင့်ဘုရားအားဖြင့်မဟုတ်ဘူးเนาะအာနာတကူအားဖြင့်မဟုတ်ဘူးငါရဲ့ဝိညာဉ်အားဖြင့်ငါရဲ့နိုင်ငံတော်ငါတည်ထောင်မယ်ဟာလေလုယာဒီအရာကကျွန်မခွန်အားပေးတာဖြစ်တယ်ဆိုတော့ကျွန်မတို့ဖက်မှာတော့ဘာမှမရှိပါဘူးဒါပေမဲ့ရှိလွန်းရင်လည်းဒီမနေ့ဆရာထံကင်းပြောတယ်လို့ကျွန်မတို့မှပြည့်စုံပြီဆိုရင်ဖះမလို့တော့လေဆိုတော့ကျွန်မတို့မပြည့်စုံတဲ့အခါမှာကိုရောမရှိလို့မဖြစ်ဘူးเนาะကိုရောရှိမှဖြစ်မယ်เนาะကိုရောအလုံးလုံးမှဖြစ်မယ်เนาะဆိုတာဖရားသခင်ကိုပို၍စာငတ်စီခြင်းနဲ့စာငတ်လာတယ်စာငတ်တက်လာတယ်ပေါ့နော်ဆိုတော့ဖရားသခင်ကသူ့ရဲ့နိုင်ငံတော်အတွက်ဒီချီးမွမ်းခြင်းတဲမှာဖရားသခင်ကရွေးကောက်တယ်ဆရာလည်းကျွန်မကိုခေါ်ဖိတ်လို့အထူးပဲကျေးဇူးတင်ပါတယ်လို့ဆိုတော့ဒီနိုင်ရန်ကုန်အတင်းတော်မှာကျွန်မပါဝင်တာ10နှစ်ကျော်ပြီပေါ့နော်အမှုတော်ဆောင်ပါဝင်တာ10နှစ်ကျော်ပြီဖရားသခင်ကဒီကနေ့အထိသူရဲ့နိုင်ငံတော်အတွက်ပို့ဆောင်ပေးတဲ့အတွက်ဖခင်ရဲ့ချီးစွတ်တော်ချီးမွမ်းပါတယ်ဟာလေလုယာဆိုတော့ကျွန်မဒီနေ့ပြောချင်တဲ့အရာလည်းချီးမွမ်းခြင်းအကြောင်းပဲကျွန်မနည်းနည်းလေးဝင်ခချင်ပါတယ်ဟာလေလုယာဆိုတော့
ကျန်းစာတစ်ပိုက်ဖတ်ချင်တယ်လို့အားလုံးတိပိတာယင်းပိတာဖြစ်တယ်ဆာလ23မှာကုရောမူကားဣတရီလအမျိုးသားတို့ချီးမွမ်းရာ၌ကျင်းဝတ်လျက်တန်ရှင်ခြင်းရှိတော်မူ၏ဖယားသခင်ဟာဣတရီလလူမျိုးတွေပဲချီးမွမ်းတဲ့နေရာမှာကျင်းဝတ်တဲ့ဖယားမဟုတ်ပဲနဲ့ကျမတို့တယောက်ချင်းစီတိုင်းရဲ့ချီးမွမ်းခြင်းအလယ်မှာကျင်းဝတ်တဲ့ဖယားဖြစ်တယ်ဟာလေလုယာဟာလေလုယာဖယားသခင်ကသူ့ရဲ့နာမကိုချီးမြှောက်ခြင်းသူ့ရဲ့နာမကိုချီးမွမ်းခြင်းအလယ်မှာပြောမွေးတဲ့ဘုရားရှင်ဖြစ်တယ်။သူ့ကိုနေရာပေးတဲ့နေရာမှာပြောမွေးတဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။အသင်းတော်တူတော်မြင်းများမှာဘုရားသခင်ကိုတချင်တော့ချီးမွမ်းဘယ်လိုပြောမလဲ။တချင်တော့ဆိုပါတယ်။ဒါပေမဲ့နှလုံးသားအကျွင်းမဲ့နဲ့ဘုရားကိုမချီးမွမ်းတဲ့အသင်းတော်တူတော်မြင်းများရှိပါတယ်။ဒါပေမဲ့ကျွန်မကို The Full Gospel အသင်းတော်မှာဘလူပြောမလဲပြောမှုဆုံးအရာပေါ့နော်ချီမွန်ချင်းကိုကိုချင်းမဲဖြစ်တယ်ကျွန်မကိုဆွဲဆောင်တဲ့အရာချီမွန်ကိုကိုချင်းမဲဖြစ်တယ်ကျွန်မအသင်းတော်ရောက်တဲ့အခါမှာတကယ်ကျန်းစာကျောင်းတက်တဲ့အခါမှာကျန်းစာကျောင်းမှာလည်းချီမွန်ကိုကိုချင်းအရင်လှုပ်တယ်အသင်းတော်မှာလည်းသုံးချိန်ရှိတယ်ချီမွန်ကိုကိုချင်းတိုင်းမှာကျွန်မမငိုဘူးဆိုတာမရှိဘူးကျောင်းတက်တဲ့တလျှောက်လုံးကိုလာလုံးလုံးချီမွန်ကိုကိုချင်းထဲမှာဖခင်မြတ်မောက်တော်ခံစားတယ်တခြားအသင်းတော်မှာတော့မသွားချင်ဘူးဆိုတော့အဲ့ဒီချိန်တော့ကအသင်းတော်ကတခိုင်းပဲရှိသေးတယ်ဒီဖက်ခိုင်းမရှိသေးဘူးတီဗီခိုင်းမရှိသေးဘူးဆိုတော့လူလည်းပြည့်နေတယ်လေဆရာလည်းကျောင်းသူကျောင်းသားတွေရန်ကုန်မှာရှိနေတော့တခြားအသင်းတော်မှာလည်းသွားလို့ရတယ်လေလာကြည့်ပါပေါ့ရန်ကုန်မှာရှိနေတော့အဲ့လိုပြောပေမဲ့ကျမတို့ကဘယ်နေရာမှမသွားချင်ဘူးဒီအသင်းတော်မှာပဲအရန်ပြောသုံးချိန်စလုံးနော်အင်္ဂလိပ်စကားနားလဲတာမဟုတ်အင်္ဂလိပ်ချိန်နဲ့တက်တယ်သုံးချိန်စလုံးမှာတအားပြုံမိခဲ့တယ်ဆိုတော့ဒီချီမုံကိုကိုချင်းရပဲကျမကိုဆွဲဆောင်နေတာဖြစ်တယ်ဒီအသင်းတော်မှာပါဖို့ဆိုတော့ကျမဘာပြောချင်လဲဆိုတော့ဥဆောင်တဲ့သူတွေကတကယ်ပဲဖခင်ကိုနှလုံးသားအကျွင်းမဲ့နဲ့ဖခင်ကိုချီးမြှောက်တဲ့နေရာဖြစ်လို့ဒီအရာကကျမကိုဆွဲဆောင်နေတာဖြစ်တယ်ဟာလေလုယာဟာလေလုယာဖခင်သခင်ကိုချီးမွမ်းတဲ့နေရာမှာဖခင်သခင်ပြုံမိတာဖြစ်တယ်ဒါကြောင့်ကျမတို့ဘုရားသခင်ကိုချီးမွမ်းဖို့ရွေးချယ်ရအောင်။ဘုရားသခင်ကိုချီးမွမ်းဖို့ဆိုတာကိုကရွေးချယ်ရမှာဖြစ်တယ်။မချီးမွမ်းရင်လည်းရပါတယ်။ဒါဝိမင်းကြီးကစာလံ34အခန်းငယ်တင်မှာငါဒီခတ်သိမ်းသောကာလတွင်၌ဒါဝိဘုရားကိုကောင်းချီးပေးမယ်။နာမတော်ကိုအစင်မပြတ်မွတ်ဆိုမယ်။ဟာလေလုယာ။ဟာလေလုယာ။ဒါဝိမင်းကြီးကဒီကျမ်းစာရေးတဲ့အချိန်မှာသူလည်းသူ့အသက်တာမှာအမျိုးမျိုးရန်သူရဲ့တိုက်ခိုက်ခြင်းအမျိုးမျိုးခံစားနေရတယ်။ဒါပေမဲ့သူကရွေးချယ်ခဲ့တယ်။ငါဒီခတ်သိမ်းသောကာလမှာဒါဝိဘုရားကိုကောင်းချီးပေးမယ်။ဟာလေလုယာ။ဟာလေလုယာ။သင်ရဲ့ရွေးချယ်မှုအရေးကြီးတာဖြစ်တယ်။ဆိုတော့ဘုရားကိုချီးမွမ်းမလား။စာတန်ကိုချီးမွမ်းမလား။စာတန်ကိုချီးမွမ်းတယ်ဆိုတာတော့မရှိပါဘူး။ဒါပေမဲ့ဘုရားကိုမချီးမွမ်းဘူးဆိုရင်ညှိတွားနေတယ်ဆိုရင်စာတန်ကိုအားပေးနေတာနဲ့အတူတူပါပဲ။ဆိုတော့အခုဒီသမရရွေးချယ်မယ့်အရာပေါ့နော်။ทรัมเนี่ยเป็นดูแลဥပမာပြောပြမယ်ဆိုရင်เนาะทรัมကိုပဲအားပေးမယ်မဲပေးမယ်ဆိုရင်တယောက်ကိုအားမပေးတော့ဘူးเนาะတယောက်ကိုငင်းပယ်လိုက်တာနဲ့အတူတူပဲဆိုတော့ကျမတို့ဘုရားသခင်ကိုချီးမွမ်းမယ်ဘုရားသခင်ကောင်းမြတ်တယ်သူသားလင်ချီးမွမ်းထိုက်တဲ့ဘုရားရှင်ဖြစ်တယ်ဆိုတော့ရွေးချယ်လိုက်တာနဲ့ချီးမွမ်းလိုက်တာနဲ့စာတန်ကတော့ရှုံးပြတာဖြစ်တယ်ฮาเลลูยาฮาเลลูยาဒါကြောင့်တင်းရဲ့ရွေးချယ်မှုကအရေးကြီးတာဖြစ်တယ်။ဘုရားသခင်ကိုရွေးချီးမွမ်းဖို့ပဲရွေးချယ်ရအောင်။အချင်းတွေအမျိုးမျိုးကျွန်မတို့ကြုံတွေ့နေရတဲ့အချင်းတွေမျိုးမျိုးတူမှာမဟုတ်ဘူး။စာတန်ကလည်းဒီဘုရားသခင်ကိုချီးမွမ်းတဲ့နေရာမှာဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်တယ်ဆိုတာတည်တဲ့အခါမှာကျွန်မတို့ကိုလေအမျိုးမျိုးမချီးမွမ်းနိုင်အောင်ကျွန်မတို့ရဲ့အသက်တာမှာမချီးမွမ်းနိုင်အောင်အမျိုးမျိုးစာတန်ကလည်းနှောက်ရှက်တာဖြစ်တယ်။ဟုတ်ပြောမယ်ဆိုရင်တခါတလေဖះကိုမချီးမွမ်းနိုင်အောင်ကျမဆိုရင်အရင်တော့ကလေကုဘဝကိုလုံးဝမချီးနှက်နိုင်ဘူးဖះကိုမချီးမွမ်းနိုင်ဘူးမိမဖြစ်တာလည်းမချီးနှက်ဘူးဖះသခင်ကမိမလို့ဖန်ဆင်းခံရတာလည်းကျမမချီးနှက်ဘူးတကယ်ပြောတာအရင်တော့ကကျမယောက်ျားတအားဖြစ်ချင်းတယ်ဂီတာတီးတာလည်းဝါသနာပါတယ်ဆိုတော့လေကျမအကိုကျမအထက်ကအကိုနေရောက်ရှိတယ်ဆိုတော့သူတို့တွေနဲ့ပေါင်းတာများတယ်လေဆိုတော့သူရဲ့တငယ်ချင်းတွေနဲ့ကျမတို့နွားမွေးတယ်လေယွာမှာနွားမွေးတယ်နွားချောင်းတယ်ပြီးလို့ရှိရင်ဗာလဲ
กว่าลีเนี่ยฮะล่ะอะไรเนี่ยเง็ดดีเนาะตบผิดเลยสอพญาตะเคียนจม้าบาผิดลุอยากจาลีไม่ผิดอยากจาลีอภิไม่ฟันซินน่ะเลยสุบิจม้าพญาตะเคียนไม่ชี้ม้วนနိုင်แก่ได้เฉยนี้แหละရှိတယ်ဒါပေမဲ့ပြီလို့ရှင်จม้าမိသားစုတွေလည်းမကြည်နဲ့ဘူးจม้าအကိုတွေအမတွေပုံမှာလည်းမကြည်နဲ့ဘူးအမေပုံမှာလည်းจม้าမကြည်ဘယ်လိုပြောမလဲမကြည်နဲ့တာမဟုတ်ပဲနဲ့โอ้พี่อ่ะไม่ชี้ม้วนနိုင်แกบุอเมอภิเจ้าจม้ารู้มีตาสุมาสินจม้าอภิก็ตุแท้อัตตจีเดดูตะอยากอยู่แก่ละဖြစ်တယ်ဆိုတော့အမျိုးတွေကလည်းသဘောမတူဘောเนาะအဲ့တော့ဘာဖြစ်ဟိုဇာလာတော့ဘယ်လိုဖြစ်လဲဆိုတော့จม้าอเมကလုံးဝจမ်းမာရင်းမကောင်းဘူးจမ်းမာရင်းမကောင်းတဲ့အခါမှာလူတွေကလည်းသဘောမတူဒီသဘောမတူခဲ့တဲ့အချင်းတွေကနေဘယ်လိုပြောမလဲဒီလိုမျိုးမကြမ်းမမှာဖြစ်တဲ့အခါမှာပူဆိုးတာပေါ့နော်မိသားစုမှာဆိုတော့လူတွေအမျိုးမျိုးပြောချင်းခံရတယ်ဆိုတော့ကျွန်မမိသားစုဘဝအကြောင်းကိုကျွန်မစဉ်းစားတဲ့အခါမှာငါအယံကန်ဆိုးတာပဲဆိုပြောကျွန်မအယံအားငယ်ခဲ့တယ်ဒီမိသားစုမှာဘာဖြစ်လို့ကျွန်မမွေးလာခဲ့တာလဲဒီလိုမျိုးမိသားစုကိုဘုရားသခင်ကဘာလို့ပေးတာလဲပေါ့နော်ဘုရားမချင်းမွားနိုင်ခဲ့ဘူးဒီလိုပဲကျမတို့အသက်တာမှာလဲကျမဂျုံတယ်လို့ဂျုံတဲ့သူတွေရှိချင်မှရှိမှာပါကျမတို့ဂျုံနေတဲ့အရာတွေတူချင်မှတူမှာပါကိုသဘောမချတဲ့သူတွေငါဘာဖြစ်လို့နိုင်ငံချမမမွေးခဲ့တာလဲနော်ဒီနေရာမှာမွေးခဲ့တယ်ဆိုရင်ဩဒီအရက်ပို့တယ်လေကျမတို့လူငယ်မျိုးတွေကအရက်ပို့တယ်ဆိုတာဒီအရက်ပို့တာလည်းမကြိုက်ဘူးသူများတွေကဘာလဲအရှိလိုက်အယက်ရှိပေမဲ့ကိုကတော့ဒီလိုမျိုးဖြစ်သွားတာပေါ့နော်မကြည်နဲ့ချက်အမျိုးမျိုးရှိမှာပါဒါပေမဲ့ဘုရားသခင်ကိုမချီးမွမ်းနိုင်တဲ့အမျိုးမျိုးရှိမှာပါဒါပေမဲ့ဖြစ်တဲ့အခြေအနေကနေဟာလေလုယာကျမတို့ရှိတဲ့အခြေအနေကနေဘုရားသခင်ကိုချီးမွမ်းတတ်ဖို့အရေးကြီးတယ်ဟာလေလုယာဟာလေလုယာမိတ်ဆွေရဲ့ဖြစ်ခြင်းကိုကြည်နပ်ဖို့ဟာလေလုယာဒီအရာပေါ်မှာဘုရားသခင်ကိုချီးမွမ်းဖို့ကျမအားပေးခြင်းတယ်ဟာလေလုယာဟာလေလုယာHallelujah. ဘုရားသခင်ကကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်။ကျမတို့အတွက်ဘယ်တော့အခါမှအကျိုးနဲ့ဖို့အကျဉ်းစီမရှိဘူး။ Hallelujah. တာ၍ကောင်းသောအကျဉ်းစီကျမတို့အတွက်ဘုရားသခင်ထားတာပေးတာဖြစ်တယ်လို့ဒါကြောင့်ရှိတဲ့အချင်းနေရှိတဲ့အရက်ကနေဘုရားသခင်ရဲ့နာမတော်ကိုကောင်းချီးပေးနိုင်ဖို့ရောက်စီတိုင်းဘုရားရှင်အတူပဲကောင်းချီးပေးပါစေ။အချင်းနေကြည့်မယ်ဆိုရင်ကျမ်းစာထဲကဘောလုံးနဲ့တီလာထောင်ထဲမှာဘုရားကိုချီးမွမ်းတယ်ဆိုတာထောင်ကျတဲ့အချိန်မှာဘုရားကိုချီးမွမ်းဖို့အရန်ခက်မှဖြစ်တယ်။ဒါပေမဲ့သူတို့ရွေးချယ်ခဲ့တယ်၊ဆူတောင်းတယ်၊ချီးမွမ်းတယ်။သူတို့ရဲ့ချီးမွမ်းခြင်းအပြင်ထောင်သားတွေအားလုံးလွန်မြောက်ခြင်းရသွားတာဖြစ်တယ်။ဟာလေလုယာ။ချီးမွမ်းခြင်းမှာတကူရှိတာဖြစ်တယ်။အာမင်။ဟာလေလုယာ။ချီးမွမ်းခြင်းကကျွန်တော်တို့ယန္တူရီကိုလည်းယန္တူရီကိုလည်းတိုက်ခိုက်ခြင်းဖြစ်တယ်၊စစ်တိုက်ခြင်းလည်းဖြစ်တယ်။အာမင်။ဟာလေလုယာ။တင်ချမလိုက်တာနဲ့တင့်ကိုတိုက်ခိုက်မဲ့ရန်သူတွေဘုရားသခင်ကတိုက်ပေးတာဖြစ်တယ်ယောရှဖတ်ရဲ့ဟိုအသက်တာမှာသူရဲ့စစ်တိုက်ခြင်းကိုအားလုံးလည်းသိပြီးသားဖြစ်တယ်စစ်တိုက်တဲ့အခါမှာတချင်းဆိုတဲ့အဖွဲ့ကတချင်းဆိုလိုက်တာနဲ့ရန်သူတွေကသူတို့တိုက်ဆင်ရမလို့ဘူးရန်သူတွေအချင်းချင်းတိုက်ပြီးတော့တတ်ပြီးတော့နိုင်တာဖြစ်တယ်အံ့ဩစရာဖြစ်တယ်ဟာလေလုယာလူအနေနဲ့ဘာဘယ်လိုမှမဖြစ်နိုင်ပါဘူးဒါပေမဲ့ဘုရားသခင်လှုပ်တဲ့အခါမှာလွယ်လွယ်လေးဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်တင့်ရဲ့ချီးမွမ်းခြင်းဟာတင့်ရန်သူတွေကိုတိုက်ခြင်းဖြစ်တယ်ရှိတဲ့နေရာမှာဘုရားသခင်ကိုစိတ်ဓာတ်မကြပဲဘုရားသခင်ကိုချီးမွမ်းဖို့ရောက်စီတိုင်းဘုရားရှင်အထူးပဲကောင်းချီးပေးပါစေစစ်မှန်တော့ချီးမွမ်းခြင်းဆိုတာအခြေအနေနဲ့မသက်ဆိုင်ဘူးဟာလေလုယာဘုရားသခင်လိုချင်တဲ့အရာလည်းဒီအရာပဲဖြစ်တယ်ယောဟန်အခန်းကြီး၄အခန်းငယ်23 24ထဲမှာဘုရားသခင်ကိုကိုးကွယ်သောသူမှန်သမျှတို့ဒီနော်ခမည်းတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်အချိန်သည်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိထို့သောကိုးကွယ်သောသူကိုခမည်းတော်သည်အလိုရှိ၏ဟာလေလုယာဘုရားသခင်လိုချင်တဲ့အရာကစစ်မှန်သောကိုးကွယ်သောသူကိုလိုက်ရှာနေတာဖြစ်တယ်အာမင်ဟာလေလုယာ
ဘုရားသခင်ကိုချီးမွမ်းတဲ့နေရာမှာဘုရားသခင်ကသူ့ရဲ့ဘုန်းတော်မြင်တွေ့စေတာဖြစ်တယ်။ဘုရားသခင်ရဲ့နာမကိုချီးမြှောက်ရင်တခြင်းတစ်ပုဒ်ရှိတယ်။ကျွန်မချင်းလိုပဲရတယ်။ချင်းလိုပဲရတယ်။ဇေဆူလမ်တို့နလပ်တို့လည်းမိတဲ့ကကိုင်းတင်ချင်မော။ Lift him up Jesus ။မင်္ဂလာဆောင်အောင်မယ်။ယေရှုခရစ်တော်ကိုချီးမြှောက်ရင်သူကလူတွေကိုဆွဲဆောင်ပေးမယ်။ hallelujah ဆွဲခေါ်ပေးမှာဖြစ်တယ်။ဒီကနေ့ကျမတို့ရဲ့အချီးမွမ်းခြင်းကျမတို့မသိပြီမဲ့ဒီနေရာမှာဘုရားသခင်ကိုတကယ်နှလုံးသားအကျွမ်းမဲ့နဲ့ချီးမွမ်းတဲ့အခါမှာကျမတို့အသင်းတော်ဘာဖြစ်လို့လူတွေလာချင်တာလဲဆိုရင်ချီးမွမ်းကိုယ်ကိုယ်ချင်းလိုချင်လို့ချီးမွမ်းကိုယ်ကိုယ်ချင်းကိုသဘောကျလို့လူတွေလာတာဖြစ်တယ်။အဲ့ဒီနေရာမှာကျမတို့မသိလားမသိတဲ့အရာတခုကဘာလဲဆိုတော့ဒီချီးမွမ်းခြင်းထဲမှာဘုရားသခင်အတူရှိတယ်သူဘုရားသခင်ရဲ့ဘုန်းတော်ကလူတွေကိုဆွဲခေါ်ပေးတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျမတို့လာကြပါအသင်းတော်လာကြပါဆိုတော့ခေါ်လို့မဟုတ်ဘူး။ဘုရားသခင်ကလူတွေကိုဆွဲခေါ်ပေးတာဖြစ်တယ်။ဟာလေလုယာ။ဒီနေရာမှာဘုရားသခင်ရှိတယ်။ဘုရားသခင်ရှိတဲ့နေရာမှာနမိတ်လက္ခဏာဖြစ်တယ်။ဟာလေလုယာ။လူနာတွေအခုနောက်လဲတချင်းဆိုခဲ့ပြီးပြီ။လူနာတွေပျောက်ကင်းလူနာတွေနော်တန်ရှင်။ဒီအရာတွေကဘုရားသခင်ရဲ့တကူတော်ပဲဖြစ်တယ်။ဟာလေလုယာ။လူတွေတတ်နိုင်တာမဟုတ်ဘူး။ဒါပေမဲ့ဘုရားသခင်ကအရာခသင်ကိုတတ်ဆွနိုင်တဲ့ဘုရားရှင်ဖြစ်တယ်။အာမင်။သူ့ကိုနေရာပေးတဲ့နေရာမှာဘုရားသခင်အလုပ်လုပ်တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။နေရာပေးရင်နေရာပေးတတ်ရင်ကျမတို့စာငတ်တဲ့အတိုင်းသူ့ကိုလိုအပ်တဲ့အတိုင်းအလုပ်လုပ်တဲ့ဘုရားရှင်ဖြစ်တယ်။အာမင်။တင်ဘလောက်သူ့ကိုစာငတ်တယ်လေ။သူကိုဘယ်လောက်နေရပေးမလဲ hallelujah ဒီနေရာမှာသူ့ကိုစာငတ်တဲ့လူတွေအပေါ်မှာဘုရားသခင်အလုပ်လုပ်တဲ့ဘုရားရှင်ဖြစ်တဲ့စာငတ်သောဝိညာဉ်ကိုရောင်းရစေ၍ငမနေသောဝိညာဉ်ကိုကောင်းသောအရာနဲ့ဝတ်စေတော်မူ၏ဆိုတဲ့အတိုင်းပဲကျမတို့ရဲ့စာငတ်တဲ့နှလုံးသားကိုချီးပြီးသူ့ကိုလိုချင်တဲ့နှလုံးသားနဲ့ဘုရားသခင်ကိုချီးမွမ်းတဲ့အခါမှာဒီနေရာမှာကျမတို့အသင်းတော်မှာအသင်းတော်သားမဟုတ်ဘဲနဲ့ကျမတို့အသက်တာမှာဒီလိုရှင်ကျမတို့မိသားစုတွေထဲမှာကျမတို့အလုံးလုံးမှာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဘုရားသခင်ကကောင်းချီးပေးမှာဖြစ်တယ်လို့ကျမဆင်ဘာမှတခြားအရာဘာမှမလုပ်တတ်ဘူး။ဘုရားကိုချီးမွမ်းနေ။အိမ်မှာလည်းကိုယ့်အကူဂီတာတီးတယ်ချီးမွမ်းနေ။ကျန်တဲ့အရာကျမမလုပ်တတ်ဘူး။တရားလည်းမဟောတတ်ပါဘူး။ဘာမှမလုပ်တတ်ပါဘူး။ဒါပေမဲ့ကျမလုပ်တတ်တဲ့အရာတခုကဘာလဲဆိုတော့ဘုရားကိုချီးမွမ်းတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။သူ့ကိုကိုးကွယ်တယ်ကျမရှိတဲ့နေရာမှာဘယ်နေရာမဆိုဘုရားသခင်ကကျမတို့ကိုတွေ့တာဖြစ်တယ်ဟာလေလုယာကျမတို့အိမ်မှာပဲရှိရှိဘယ်နေရာမှာပဲဖြစ်ဖြစ်ကျမတို့အသက်တာဟာဘုရားเจ้าမှာပဲဘုရားကိုချီးမွမ်းဖို့မဟုတ်ဘဲနဲ့ပူပစ်ပေါ်မှာပဲစတိတ်ပေါ်မှာပဲသူ့ကိုချီးမွမ်းတဲ့သူတွေမဟုတ်ဘဲနဲ့ရှိတဲ့နေရာတိုင်းမှာသူ့ကိုချီးမွမ်းတဲ့သူတွေဖြစ်ဖို့အာမင်သူရဲ့ကြီးမြတ်ခြင်းသူ့ရဲ့ဘုန်းတော်သူ့ရဲ့တန်ရှင်ခြင်းအကြောင်းကိုမြဲတမ်းချီးမွမ်းတော်နှလုံးသားရှိဖို့ hallelujah hallelujah အသင်းတော်တစ်ခုလုံးလူငယ်တွေထဲမှာကျမတို့အရင်ဦးဆုံးကြီးမြတ်ဘယ်လိုပြောမလဲဘုရားသခင်ကိုသာကြီးမြတ်စေတယ်ဆိုရင်ကျမတို့အဖွဲ့အစည်းထဲမှာကျမတို့လုပ်ငန်းကဏ္ဍအသီးသီးမှာဘုရားသခင်ကိုသာကြီးမြတ်စေတယ်ဆိုရင်ကျမတို့အသက်တာမှာဘုရားသခင်ကကောင်းချီးပေးလာမှာဖြစ်တယ် hallelujah ဒါကြောင့်ကျမတို့အသင်းတော်ထဲမှာကဏ္ဍအသီးသီးမှာကျမတို့လုပ်ငန်းတွေမှာဘုရားသခင်ကိုဘယ်နေရာမှာဆိုချီးမွမ်းလို့ရတာဖြစ်တယ်။အလုပ်ထဲမှာလည်းချီးမွမ်းလို့ရတာဖြစ်တယ်။ဟာလေလုယာ။သူနဲ့စကားပြောလို့ရတာဖြစ်တယ်။နေရာတိုင်းမှာရှိတဲ့ဘုရားရှင်ဖြစ်တယ်။ဟာလေလုယာ။အရင်တုန်းကတော့ဟိုဓမ္မဟောင်းကျမ်းထဲမှာတော့ဗာလဲ။ဆံပီးဆိုတာဗာလဲ။ဂျိပရဟိတ်ဒီရပဲ။ဂျိပရဟိတ်ဒီရပဲ။ဟိုဂျိပူဇော်လို့ရတာဖြစ်တယ်။ဒါပေမဲ့ခုချိန်မှာအသက်ရှင်ဆုံးသောဌာနတော်မှာလူတိုင်းဝင်ခွင့်ရတာဖြစ်တယ်။ယေရှုခရစ်တော်ရဲ့အသွေးတော်အပြင်ကျမတို့ဝင်ခွင့်ရတာဖြစ်တယ်။ဟာလေလုယာ။လူတိုင်းသွားလို့ရတာဖြစ်တယ်။ရှိတဲ့နေရာတိုင်းမှာကျမတို့ဘုရားကိုကိုးကွယ်လို့ရတယ်။ချီးမွမ်းလို့ရတယ်။ဟာလေလုယာ။သူ့ကိုစကားပြောလို့ရတာဖြစ်တယ်။ဒါကြောင့်ကျမတို့ရဲ့အသက်တာကဘုရားသခင်ကိုအမြဲတမ်းကိုးကွယ်တော်သူဖြစ်ဖို့ချီးမွမ်းတော်သူဖြစ်ဖို့ဘလို့အချင်းနေမျိုးပဲဂျုံနေရပါစေ။အော်ဟင်းတချင်းတဲ့မှာဓမ္မတချင်းတဲ့မှာငါရဲ့ဝမ်းနေချင်းနေနဲ့ဘုရားသခင်ကို
กระดาษนั่นเองเป็นเสียงพันนันในนิ่งจิมาบังง่ายวันนี้ชินีอารมณ์พยาธิคิงวุชิมวันเมียาพิสิเมสุเรตัยเมจูมารุจงดุนียาตมยาอยากขัดติงโซดีพิสิกาวดีพิสิอสิมจีดีพิสิมพีดีพิสิอเชิงเบอเชิงมามาโซขัดติงโตอเชิงมาพยาธิคิงวุกาวจีปีเลตุยนามารุกุชิมวันในโตตุมยาพิปุยาวสีทัยพยาชิอตุเบกาวจีปีบาเซลุดีเลลาวเบจูมาပြောချင်ပါတယ်လို့ဆရာဆက်ချင်နေဆိုရင်လည်းဆရာဝချင်းပြရအောင်နော်ကျေးဇူးတင်နေအိမ်မှာပဲနေတရားဟောဆရာမအိမ်မှာနေဆရာမအိမ်မှာနေโอเคဆရာမညံဘုရားသခင်ကရွေးကောက်ပါတယ်သူပြောလို့လို့ပဲတရားတော့အသိမဟောပြီမဲ့အရန်ချီးမွမ်းကိုယ်ွယ်တဲ့လူတယောက်ဖြစ်တယ်ကျွန်တော်ยังคงมาตุขณะขณะจิตะนี่ลงกีตาร์ตีနိုင်တယ်ตะนี่ลงทะชินสู่နိုင်တယ်ဒါတကယ်သူပါရမီပဲသူစုเจซูပဲอาเมนဟိုကျွန်တော်အိမ်မှာခုသူတဲနေတယ်နေ့လေကျရင်တိတ်တိတ်ကလေးသူခဏမှာတာกีตาร์လေးတီးပြီးတော့ตะนี่ลงသူကြောက်တဲ့ကိုကွယ်နေတာဖြစ်တယ်ตะนี่ลงဘုရားသခင်မျက်မှောက်တော့ခံစားနေတာဖြစ်တယ်อาเมนအကြောင်းဘုရားသခင်ကသူ့ကိုတာ၍ကောင်းကြီးပေးတယ်ကျွန်တော်ဆိုရင်သူကတော့သူနဲ့သူအတန်မကောင်းဘူးဆိုရင်ဆရာမညံလို့အတန်ကောင်းလားကျွန်တော်ခါမှမကြဘူးဘာလားသူဆိုပြီးဆိုရင်ကျွန်တော်ဆိုရင်တခါတည်းအကြီးပြောသွားတာဖြစ်တယ်အာမင်ဆိုတော့တကယ်ရှင်ဒါကြောင့်ဒီနေ့အစင်ပြည်ပြည့်စေမပြည့်ပြည့်ဖြစ်စေကိုရောကိုပဲကိုကွယ်တာဖြစ်တယ်အာမင်ဟိုတချင်းတပုတ်မှာပါစေအစင်မပြည့်မှုလေးတွေတွေ့ကြုံရတဲ့ခိုင်မာလေးကိုယ်တော်ရှင်ရှိတယ်လေအာမငင်းနဲ့ဆိုရင်ဟဲ့နော်အစင်မပြေမှုလေးတွေတွေ့ကြုံရတဲ့အခိုင်မာလေးကိုတော်ရှင်ရှိတယ်လေစုဘူးလားနှံခင်ပါဒီကြဘူးလားကြဘူးလေတော်တည်းအာမင်အာမင်အကြောင်းဆရာကွယ်ပြလည်းနော်တချင်းတပုတ်ဆက်တည်းအစင်ပြေခြင်းအစင်မပြေခြင်းအားလုံးအထက်မှာကိုရောကိုကိုကွယ်ကြဘူးလားစင်ပြည့်ချင်းစင်မပြည့်ချင်းအားလုံးအထက်မှာကိုရောကိုကိုကွယ်စင်ပြည့်တာကျွန်တော်ကိုကွယ်တာအချင်းကြီးကိုကွယ်တာမှမဟုတ်တာပဲကိုရောကိုကိုကွယ်တာပဲဟာလေလုယာအာမင်ကျွန်တော်အချင်းကြီးကိုကွယ်တာမဟုတ်ဘူးချီးမွမ်းတာမဟုတ်ကိုရောကိုကိုကွယ်တာဖြစ်တယ်ဒါကြောင့်အစင်မပြည့်ပြည့်တာမပြည့်တာမထားပဲနဲ့ကိုယ်တော့ကိုကိုကွယ်ဖို့ချီးမွမ်းဖို့ဆုံးဖြတ်တတ်တော်တပည့်အားဘုရားမှာအောင်မြင်ခြင်းကိုပေးတာဖြစ်တယ်ကျွန်တော်တို့အရေးချင်းကြောင့်အောင်မြင်တာမဟုတ်ကိုတော့အကြောင်းအောင်မြင်တာဖြစ်တယ်အာမင်ဒီနေ့ဘုရားမှာတကယ်အရေးချင်းမရှိတဲ့လူတွေလည်းအောင်မြင်တာပဲဟိုးဒီနေ့တကယ်ကြောင်းနေဘုရားတော်ကကျွန်တော်တို့တောင်မှစာမတော်တဲ့လူတွေအောင်မြင်တဲ့လူတွေလည်းရှိတယ်ကျွန်တော်တို့တော်တဲ့လူလည်းဘာမှမဟုတ်သွားတာလည်းတွေ့ရတယ်ဒါကြောင့်ကျွန်တော်ပါကျွန်တော်တော်ခြင်းမတော်ခြင်းနဲ့အောင်မြင်တော့ကိုရောအောင်မြင်ခြင်းပြည့်ရင်အောင်မြင်တာပဲအားဒီအဓိကကျွန်တော်ကကိုရောကိုပဲချီးမြှောက်ဖို့ပဲဟာလေလုယာအာမင် praise the lord အာမင်အဲ့ဒီတခြင်းရလားစင်ပြည့်ခြင်းစင်မပြည့်ခြင်းအားလုံးထစ်မှာကိုရောကိုကိုကွယ်အဲ့ဒီစာသားရှိတာကျွန်တော်လက်မလေးပြပါအောင်ရှိရင်ကျွန်တော်ရဲ့ရှိဘူးလားရှိလားရှိဘူးလားရှိလားရှိရဲ့ရှိဘူးရှိမယ်ကြံလို့ပြန်ရှင်းအောင်โอเคဆရာမညာကျေးဇူးတင်တယ်ဒီတရင်စကားအတွက်ဆိုဆရာကြံလို့ရတယ်ရှင်းမသိသေးဘူးဆိုတော့နောက်တစ်ခုထပ်ဆိုရအောင်ကုရောမေတ္တာထာဝရမြဲပါand this is in me chin along that ma okay now ta khu shi de chang lo chin lo ne ne di ni ne ne ta wo sat su ya ang a sin ma pi mo le lo mho de ba khan sa che di ma kaung pi me ku ro ku ku kwe me na ji wan ne ni le ရင်တဲမချီနေမဟာရင်လဲရင်တဲမချီနေမဟာရင်လဲ
Ku rogu ku kwe me Nying ta chi ya leg me Ku ro mita Mata puja bu kona si di la Ana lo lo Ku rogu ku kwe ya Mata miya na ke ye le thai yende sulu ya ba le Alright.
Tarot,
Amen. Hallelujah. Chinaru ye nalong da ga ni ku kwe ni me suin a sin pye chin a sin ma pye chin ni shi pe me a long the ma ko ro ko be ku kwe bu so pya da pye de ku a sin pye chin a sin ma pye chin a long ye a the ma ku ro ye thawra mitta long law ni da pye de Amen. And I general go mien mau ro re ko swae kho de ka ma chinaru wa khe khe pi me Loop you lansan ni ra phit de amen pyatana ma shi bu mo bu shi de pyatana chi ya de ya ni chi mwan nei de khona yau la da phit par de ai ni pyatana wo le chaw lwa nei de khona pya pi la da phit de yang di tchin twet jesus de ne yama nyang jesus myai de ne chano tia ho pi ba lu pi de ka ma lak khan ye de tat tet twet le jesus lo chi mwan ma de amen kaung mla yama nyang tia ho ra Now, by the young daughter, the Ozzy Amaji Pitman. Sunny, we amen. Praise the Lord. Kuma Satrata, now the Putrela, amen. Praise the Lord. I don't need the chin at the Kowla Kuwayam, Mawa, the Kowla Nazum Kuwayam, and I've been Nikon Choyam. You know, you know, Dininya, English is in Shima Pire, you know, English Lutiamor at the Tojavi, Yan Hochin, it up here. Amen. Amen. Sudah be balu. Amen. I don't know.
Kuroko Kukwero Tatami Tiao Sirei Bama Mengala Shisim Nebi Pito Jong Jesus Timbare Nyingde Chingo Kansasi Nebi Pito Jong Jesus Tene Adwingani Konate Di Pipe Nebi Pito Jong Jesus Tene Yoshin Wamyo Chingo Pini Pito Jong Jesus Tene Kukoko Asempi Chin Asempi Chin Aloe Aten Matavio Kuroko Kukwe Tato Tumia Pisino Mova ส่งเป็ดเจ็ดเมียนันชาโรตุเมียพิเศษเราบ่บ่ายิสุนามานะจิโรชิมเลสุตองสกัจจาบาเลพระเมสสรพระยาอาเมนเดี๋ยวสิได้เปียกะทุเบกองจีเบบาซิงานายจายเอ็งลิชซีซั่น10บาดีเดจีซุบุยไลยกเขบาลุขอไปบาเล